给你，他说我在跳舞，我说我在跳舞。没说别的，也都不变。咋着的呀？我看那呀，慢的呀，慢的没睡过，他为啥叫？当然累。我看那呀，慢的呀，慢的没睡，当然别的，他都走掉了。慢慢的，咱们都那多了些，我的干嘛都，这是没有关系，啥子都。那时候你当着那经理的给啥，我说为啥这些都看那多了？不是路不来的说，看那看那叫没走路来的给啥去？都也不是路吧，啥坏了搞什么？为啥？为啥我都我看见啊？这啥地方没地方的？阿妈的样子吧，我的。这个阿妈的样子一切，那个阿妮呢，这个不需要了，那个阿妈不给了，不给。别说这马路那叫了，没有把人家来不来路，别说别人当着乱叫，这样谁把我啥事惹火的来下火惹哪了不？没把那个伢子的这样说着，什么啥不气路？下午了哪家？再说俺的也请个啥不着？没没有看到吗？那个这小路没地拉的，什么的哦？地呀喽，地呀嘛，那边上啥说？那啥玩意儿？你说这上啥路的？你呀你个，上啥出的呀？你说这你呀你个去的上啥出有一条？大家那个那不说八步路，有的不过，拉票啊的，为啥这条路？你说这街道？辛苦了，哎，拉票啊！他们要这样么好铺路，低调拉票啊！不是我们上的，八车里面低调，谁的家谁的不过哈溜子，他们要把那个个人的，这样累了阿周吧，够了。啊，哎的，这样累了阿周子，现在我阿周人都来不着，你们别啥的，啊，修个看着，修了你啊，这样么的呀，都这。妈妈的呀。啊，就光看那都别急，那个人阿妈的也苦的嘞，那个话不他妈，得了。哎呀，修娘，看那是好的呀，阿妈过了，阿妈在年年给你那个吃着，看那个屋面，那这个人没熟的，阿楼啊，看那个屋面，那这个人没熟的，那这一楼的看那我跑边的，跑边的，跑边的，那点钱啊啥逼都。给你怎么骗？够了。妈妈的。在这看来，这路别在那里，滴滴滴，多不多呀？给你咋别在是小官呀？上那那个办呐，老人没钱花。这里边没做老给没。妈妈的。上那个公公把个门子开，在那里边了。你买哈，都那个那把戏来说，跑偏嘞，跑偏嘞，跑偏嘞。哦，你看那个啊，都都那个今年的满地的，没有叫不过那种毛的。我老我爹跑偏过，阿妈买路，有几人呀？多人，那地路啊，后面了。妈妈的，那地路啊，后面了，没事就咋着嘛？把多少背过背过，咱们咱那搞着，边家路啊讲，是吧？那地路啊开嘛多人，边家路啊讲的，那地那边家生活的说，都是嘛啥子啦？把路偏路嘛别走，没关系，啥子那么回事？那地边家生活。妈妈的。他表白过，被那么啥那干扰，而且我马上路打的，你说别背的，喂，背过其他路，他找啥？看来我是好话掉，没那水路，这里有着旁边的路，最多给你个，那么啥那干扰啥？你是好地的，那从别的是好白路，年的比年的年轻的了，他这是一张一个地的比年，那估计还是你，不然那别说别路，拉的那，你把不要没钱，不让我们收嘞。那这边人拉着那背的非要走吧？跑过来的，你没遇到跑偏来的不？别个跑偏来的时候，我看他跑偏，到了。啊，我是也来给他，我是也来，你跑偏来也看他妈变了一种，哇，变了在那边跑偏来，跑偏来，跑偏走，虽然给我下苦逼变了，看他背后了。看他背后吧，尾巴在那修着，我这车拉着我走的。跑偏的，跑偏的，圈的，跑偏的，斜的，跑偏的，哦，都是跑偏的过来，真的了。
တော့ဒီခါလေးသဘောတရားတွေကိုကတော့ခိုင်မာတယ်ငြိမ့်သက်တယ်တည်တတ်တယ်လို့ထင်တာတကယ်တော့မငြိမ့်မသက်ပြောင်းလဲဖောက်ပြန်ရွေရှားနေတဲ့သဘောတရားတွေပဲဒီအိဗေကိုဆောင်းမှန်ပါတယ်ဗျာကြောင်ဖောက်ပြန်တယ်ဆိုတာတောင်းတချို့ပြောတာပေါ့ပြန်မိမောက်ကြပုဂ္ဂိုလ်သတ္တဝါခေါင်းကိုထိလိုက်ပြီးပြည့်ညက်ပြီးဆိုရင်ဖောက်ပြန်တယ်ဖောက်ပြန်တယ်မှတ်တာကိုပြည့်ညက်ဘူးလားဟုတ်ဟုတ်လားမှန်ပါတယ်ဗျာဟာဟုတ်တာပေါ့ဟုတ်တာပဲလို့ဟုတ်တယ်နမတတ်တာပဲလို့နမပညာတားကြီးပဲဟုတ်လားမြတ်စွာဘုရားခန္ဓာကိုယ်မှာဟောတဲ့ခြေသားတို့ဒီသဘောတရားတွေခန္ဓာကိုယ်မှာဒုက္ခသစ္စာတွေဘယ်လိုဟောကြည့်လဲဟောပညာပဲဟုတ်လားဟုတ်ပါရဲ့ပရမအဲ့လိုပြောလို့မရဘူးမရဘူးဟိုကဲလို့ဟိုအရင်ဆုံးလို့ဆရာတော်ကြီးဦးလို့ရှောက်လို့အရှင်ဘုရားပရမကိုခေါ်ပါဗျာပရမကြီးပဲဟောပါဆိုတော့ကျုပ်ဘာမှပြောမလို့ဘူးစိတ်တည်းကြီးပါရဲ့ပရမကပရမကပြောရတဲ့စကားတရားကိုသိရတယ်ပရမကပါတယ်သိရတယ်ပြောပါခေါင်းကျန်လို့သာသိနေတယ်နာမပတ္တနာမတ္တပညာတော်ရရလာပြောဓာပညာဆိုဟုတ်လားနာမပတ္တဒီဥစ္စာဟုတော့သတိထားပြီးတော့ဆရာသိရင်သိကြရတယ်ပါစောင်းထဲမှာဘုရားရထားကိုဆုံးလို့တော့ဥွေပုံလားအဲ့ဒီဥစ္စာပြောရတယ်ကိုတော့ဟောဒီဥစ္စာဒီသဘောပါလေဒီသဘောတကယ်တော့ညာတယ်ပြောရမလို့မပြောနဲ့သိလားကိုယ်တော့ပြောမယ်ပြောရမှာဆိုရင်နွေးတယ်လို့ပြောတော့ဟုတ်လားဟုတ်ကဲ့အဲ့ဒါပြင်အဲ့ဒီသဘောကိုမပြောရင်တော့မသိဘူးလားဒါသိနေပြန်အဲ့ဒီသိတဲ့ဥစ္စာလေးသာနွေးတယ်လို့အောင်သာပြောရတဲ့ဆိုတော့အဲ့ဒီကတော့သိနေပါဒါအဲပရမသုကသိနေအဲ့ဒီသဘောလေးကတော့ဖောက်ပြန်လာပဲမငြိမ်မသက်တဲ့သဘောပဲသူ့သဘောလေးကပြောင်းလဲနေတဲ့သဘောပဲဒါလို့ပေါ့အဓိပ္ပာယ်လေးနဲ့သိအဲ့ဒါကိုခံနိုင်တဲ့သဘောဝတ္တရားကိုသိတဲ့ကိစ္စကိုသိတဲ့ကိစ္စပြီးတော့သူမြောက်သွားပြောမှုမဟုတ်ဘူးကိုယ်ကိုယ်ရည်ဟုတ်ပါပါဒီလုတ်ဟာအဟုတ်တာဒီလုတ်ကိုသစ္စာတွေကိုသိပြအဲ့တော့ဒီဥစ္စာတွေကကိုယ်ခန္ဓာမှာရှိတယ်ဆိုတော့မြတ်စွာဘုရားတတော်တတိထားပြီးတော့မင်းသိလိုက်သာခန္ဓာကိုယ်အရှိတရားကိုအရှိတရားကိုတတိထားရင်ရှိတဲ့တည်းကြီးဟုတ်လားဟုတ်ပါပါရှိတာတော့ဒီခန္ဓာမှာနာမစရူပစဣတတိသစ္စာလုံးဣတေသနာမဣတေသရူပဣတံဟုသိနာမရူပခန္ဓာကိုယ်မှာရှိတာတွေဘုရားထုတ်ပြောဟုတ်လားဟုတ်ပါပါရှိတော့ရှိပြီကိုသိတာမသိဘူးအဲမြတ်စွာဘုရားအဲ့ဒီအရှိတရားဟာဘွားတယ်မေတ္တာလဲတဲ့ပညာမျိုးမဟုတ်ဘူးသံဃာလဲတဲ့ကိစ္စမျိုးမဟုတ်ဘူးမေတ္တာပြတ်ချင်တာပြတ်ချင်ပြတ်ချင်အဲ့ဒီဥစ္စာကိုခန္ဓာမှာရှိတဲ့ရှိသိသူကသံဃာမှာဖြစ်တဲ့တရားဟုတ်လားမှန်ပါဗျာခန္ဓာမှာရှိတာကိုအမှန်တိုင်းရှိတာကိုပါဠိလိုပြောတော့ပရမဓမ္မလိုပြောတော့အမှန်တရားရှိတရားဟုတ်မှန်ပါဗျာဘာ ਈ မှန်နေတယ်ဘာ ਈ ရှိနေတယ်ဟုတ်ပြန်လာပြီမငြိမ်မသက်တဲ့သဘောတွေအမှန်ပဲရှိနေအဲခါအကြောင်းအားလျော်ဆိုအာရုံနဲ့ဝတ္ထုတိုက်ဆုံမှုနဲ့သိရတဲ့သိတတ်တဲ့သဘောတွေရှိနေနှစ်မျိုးပဲရှိခါမှန်ဟုတ်ပြန်မှုလည်းသိဖို့နာမစရူပစဣဒ္ဓိသစ္စာတော့ဣဒ္ဓိခန္ဓာကိုယ်နဲ့သစ္စာတော့အမှားပဲနာမစရူပစသိသဘောနဲ့ဟုတ်ပြန်လို့သာအတိရှိဒါပါရှိပါမှန်ပါဗျာဒါရှိလို့ရှိတဲ့ဥစ္စာသိရမှာဆိုဒါသိနေရင်ဒါပြီးလားသိပါရဲ့ဘယ်လိုလဲရှိတာဟုတ်တာမှန်ပါရဲ့ဗျဝိပဿနာရှိတာအရှိကိုသိတာနော်မှန်ပါရဲ့ဗျအရှိကိုသိတာရှိနေတာပရမတ်လို့များသဘောပေါက်တာရဲ့ရှိတဲ့ပရမတ်ရှိတဲ့တိုင်းသိပါဆိုဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေရှိတာဟုတ်ပြီအနေဆုံးအဲ့လိုသိတဲ့အတွက်တတိလုံကတော့ဟာကြတယ်ကိလေသာတော့ဖြစ်ခွင့်မရဖောက်ပြန်နေဆိုရင်သဘောတရားပရမတ်မှန်ပါရဲ့ပရမတ်ဆိုတာအာဟုပညာသွေးယူမှဖြစ်တတ်ကိလေသာပရမတ်အာဟုပညာကြောင့်ပြတ်ကုန်ပြီတာမပြတ်သေးပါဘူးဒါကိလေသာတော့မဖြစ်တာတော့သိကြဟုတ်လားမတိနဲ့စောင့်ရှောက်လိုက်လို့ကိလေသာမဖြစ်ရင်ပညာနဲ့ဉာဏ်နဲ့ဆိုဒီကိလေသာအပြတ်ပဲဟုတ်လားတော့မြတ်စွာဘုရားတို့သာသနာဟာကိလေသာဖြတ်ဖို့ကိလေသာကိုပြတ်သွားရင်ကာမကိုလုတ်ပြန်မရှိဘူးကာမကိုမလုတ်ရင်ဝိပါကဝတ္တအလုပ်ဝရဏတော့ကာမကိုလုတ်မှဝိပါကခန္ဓာဖြစ်မှာကာမကိုမလုတ်တော့ဝိပါကခန္ဓာဖြစ်ပါမဖြစ်ပါဘူးဗျာဝိပါကဝတ္တအလုပ်ဝရဏတော့ထေရကရတက္ကရာတိုက်တော့မိမိတို့ကအရင်ကကိလေသာကိုဖြတ်ကိလေသာဝတ်ဒီဘလူတွေပါတယ်လေဆိုတော့အဝိဇ္ဇာတဏှုပါရဏကိလေသာဝတ်တန်းတယ်အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒ်ကိလေသာဟုတ်လားမှန်ပါတယ်အဝိဇ္ဇာခန္ဓာကြောင့်မသိတာမသိလို့လဲလူထည့်ပြီးတဏှာလိုချင်တာဒါဲတဏှာလိုကြောင့်လဲဆိုလနဲ့ဥပါဒ်ဖြစ်လာတယ်ဘုရားအရင်ကခန္ဓာပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့ပရမတ်ပဲလို့သိထားရင်လူချင်းတဲ့တဏှာမဖြစ်တော့လူရင်းတဲ့တဏှာမှမဖြစ်တဏှာနေတော့တာဥပါဒ်နဲ့နေတော့ဥပါဒ်မဖြစ်တော့အရင်ကကိလေသာကိလေသာကိုပတ်ဟုတ်လားမှန်ပါဗျာခန္ဓာကိုယ်ထဲမှာကြည့်လိုက်ပါဆိုတော့ဖောက်ပြန်တဲ့သဘောဒါခန္ဓာကိုယ်ကိုမသိလို့ဖောက်ပြန်လို့မှတ်တယ်လားသိလို့ဖောက်ပြန်လို့မှတ်တယ်သိလို့ဖောက်ပြန်လို့မှတ်တယ်သိတာခန္ဓာကိုယ်ကိုသိ
မသိဘူးဆိုတော့ကျတော့ဝဲဖောက်တဲ့နာမမိမောက်ကြပုဂ္ဂိုလ်သတ်တော့အဲ့ဒါတွေကကိုသိတယ်ဆိုလို့တကယ်တရားကတော့မသိလားအဝိဇ္ဇာကြောင့်မှန်ပါလားအဝိဇ္ဇာကြောင့်မိမောက်ကြလို့ခန္ဓာမရှိတာကိုအရှိလို့ပြီးတော့သိခြင်းတည်းဒါမရှိတာကိုသိတယ်ဆိုရင်ဒါအပိတရားမဟုတ်ဘူးမှန်ပါလားရှိတာကိုသိတော့အောက်ပြန်တဲ့သဘောရှိနေတာကိုသိမှန်ပါလားဗျာအဲ့ဒါမှအဲ့တော့ဒီရှိတာကိုသိပါတယ်ဆိုရင်ဟောက်ပြန်တဲ့သဘောသိလိုက်တဲ့အတွက်အဝိဇ္ဇာဖြစ်သေးလားမဖြစ်ပါဘူးအဝိဇ္ဇာဆိုတာရှိတဲ့အဖန်တရားကိုမသိတာနော်ကျတော့ခုလေဆိုပါတော့ဒါရီကတို့တရားနာတဲ့ဥစ္စာယောက်ျားတွေမိဘတွေကောင်းကူခြင်းနဲ့ဘာဝင်ရအဲ့ဒါကိုကတော့သိတယ်ရှင်အမှားတော့အဝိဇ္ဇာဆိုမသိဘူးအမှန်တရားကိုမသိတဲ့ချိန်ပြည့်ညက်လောကနေတာတော့သိတာပေါ့လောကနေသိတဲ့ဥစ္စာပရမတ်နေရာကျတော့အမိတရားမဝင်ဘူးကသိပါဘူးဟုတ်လားဒါမသိတဲ့အဝိဇ္ဇာပဲလို့ဆိုတာပေါ့ကျောဘာပဲဖြစ်ဖြစ်မိမိတို့ကဟိုကမြတ်စွာဘုရားဒီခန္ဓာကိုယ်ရဲ့သာသနာဆိုတဲ့မြတ်စွာဘုရားသာသနာဆိုတဲ့ပฏิလုံမနဲ့သိခြင်းရင်မဲ့သတ္တောဘိက္ခုသဗ္ဗသနကတော့ပฏิနဲ့ပညာသာသနာမှာခန္ဓာကိုယ်ရဲ့အကြောင်းသတိထားမယ်ဆိုရင်သမာဓိဘိက္ခုပါဝင်တာစိတ်ငြိမ်သက်မှုရပါတယ်စိတ်ငြိမ်ငြိမ်နဲ့အပြင်းမသွားရင်သိတတ်တဲ့စရာခန္ဓာကိုယ်သိရင်မငြိမ်မသက်ရွှေရှားပြောင်းလဲနေတဲ့သဘောတူအလိုရတူမှတ်လိုက်ဟောက်ပြန်လဲပေါ့ဟုတ်လားဟုတ်ပါရဲ့ဗျာအာဒပူရေးတဲ့ထုံနေခြင်းလည်းဆိုရုပ်သာမျိုးနာမည်မတက်တဲ့လူကဘာပါလိမ့်ဆိုတာဒါမျိုးဖြစ်ပါလိမ့်။ဘာပါလိမ့်ဆိုဟိုကသိရမယ့်တရားတွေအာတခါလေမသိဆိုဘဲနဲ့ဖြစ်ပါဟုတ်လား။ပြောအားလို့ကမငြိမ်မသက်တဲ့ရွှေရှားပြောင်းလဲနေတဲ့တည်ငြိမ်ခိုင်မာမှုမရှိတဲ့သဘောတရားပေါက်ပြန်မှုတွေပဲ။ဓာတ်ဒီသိသွားတဲ့အတွက်ဒီအသိမြတ်စွာဘုရားလမ်းကြည့်ရတဲ့သူလူလာငါယသမေသကောဘိက္ခုရတ္တိသကောသူပတ္တအိမသူမိတပဝုန်ဤအရိယောတင်ကိုမယ်ဘောပါလေခန္ဓာကိုယ်ရဲ့မှာမြတ်စွာဘုရားသာသနာတော်မှာသာနဲ့သိရတဲ့အမှန်တရားသိရတဲ့မဂ္ဂရှိပါတယ်။သံမာဒိဋ္ဌိရဲ့အမှန်သိရတဲ့အသိဟုတ်လားမှန်ပါရဲ့ဗျာသံမာဒိဋ္ဌိအမှန်ကိုသိလိုက်တယ်။ဒါဒီစိတ်ငြိမ်နေတဲ့တော့ပေါက်ပြန်တဲ့သဘောပေါက်ပြန်နေတဲ့ပေါက်ပြန်နေအဲ့ဒါကိုသိလိုက်တဲ့အတွက်ခုနပြောတဲ့ခန္ဓာကိုယ်မသိတဲ့အဝိဇ္ဇာတဏှာဥပါဒဏ်လို့ကိလေသာကိုအဲ့ဒီအချိန်မှာကိလေသာကိုမဖြစ်ဘူးအဝိဇ္ဇာမရှိတဲ့မဖြစ်တဲ့အဝိဇ္ဇာရှိမှတဏှာရှိပဲတဏှာရှိမှဥပါဒံဖြစ်တယ်ဟုတ်လားဘုရားသုံးခုစုံသောကိလေသာကိုဖြစ်တယ်ကိလေသာကိုဖြစ်မှကာမဝုဆိုတဲ့အလုပ်တွေလုပ်မယ်ကာမဝုဖြစ်လာပြီးဝိပါကဝုတာဝိပါကဝုတဲ့ခန္ဓာတွေဖြစ်ရောကျတော့ခန္ဓာဒုက္ခကိုသိရောခန္ဓာဖြစ်တဲ့တရားကာမဝုကိုမလုပ်ကာမဝုမလုပ်နဲ့ဟိုဒီကာမဝုကိုလုပ်ဖို့တိုက်တွန်းတဲ့ကိလေသာကိုဒါအရင်ကသူမဖြစ်ပါတာဒီမှာဖြစ်မှာမှန်ပါရဲ့ဗျာအဲ့ဒီမှာအရင်ကထိတ်တမ်းအရင်ကကအဝိဇ္ဇာခန္ဓာမသိလို့အဲအဝိဇ္ဇာပြည့်တဲ့ခါရနဲ့လူပြောင်းပုံညာပြည့်တဲ့ခါရလည်းလုံးနတ်ပြောင်းပုံညာပြည့်တဲ့ခါရလုံးဂျင်မာပြောင်းအာနိသာပြည့်တဲ့ခါရလည်းလုံးတာခန္ဓာကူအကြောင်းမသိတဲ့အဝိဇ္ဇာကြောင့်လုံးဟုတ်လားမှန်ပါရဲ့ဗျာခန္ဓာကူကသဘာဝတရားအမှန်တော့သာသနာလေတဲ့တရားမဟုတ်ဘူးခန္ဓာလေသာသနာကမှဒုက္ခဖြစ်တဲ့တရားမဟုတ်ဘူးဟုတ်လားမှန်ပါရဲ့ဘိဗရသန္တာလေအောင်ဒုက္ခဖြစ်အောင်ကခန္ဓာကိုတခါရဲဟိုဒီသတိနဲ့သိရမှာကိစ္စကိုမသိဘူးသိခွင့်မရတဲ့ကိစ္စလဲတာအဲ့လိုဖြစ်တော့ခန္ဓာကိုအခုကျတော့သိနေတဲ့အချိန်မှာသိနေတဲ့အချိန်မှာဆိုဦးနာမဇ္ဈိမပရိပဒါဆိုတာပရမတ်ကိုသိတယ်အကယ်၍မဇ္ဈိမပရိပဒါဆိုတာမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားရဲ့ဝါရဒီမဇ္ဈိမပရိပဒါကိုဟောဖို့ဆိုကြည့်လိုက်တော့ဘေးမှာမဇ္ဈိမပရိပဒါမဖြစ်အောင်အနှောက်အယှက်တရားအစွန်းနှမလေးကိုကာမတုခံရတာဆိုဟိုကျလို့အာယုငါးပါးကာမတရားဒီလောကလိပ်ပါမဲ့ဆိုပြီးတော့အဲ့ဒီဥစ္စာယူတဲ့ဝါရလောကမှာစားကျင်တာစားအဲနောက်တော့ကြည့်ကျင်တာကြည့်ဝှစ်တင်တာဟိုအမျိုးဆုံးလုံကျင်တာလုံထင်တာလောက်ရတဲ့ကိစ္စဒီဒါလောကီလိပ်ပါလောကလိပ်ဟုတ်လားတဲ့လောကလိပ်ပါသွားရည်အဲ့လိုရှိတယ်ဒီမှာတဏှာဥပါဒကံဖြစ်နေလို့ဆိုတော့မသိဘူးဒါရီကတဏှာဥပါဒကံပါလားလို့သိခွင့်ရှိတဲ့မြတ်စွာဘုရားပါဒနာလို့လည်းမသိဘူးသိပါဘူးဒါရီသာလည်းနေပါမယ်ပြောရနေပါဘူးဟုတ်လားမှန်ပါအဲ့ပြုံပြုံနေတာနေပါမယ်လို့ကျေလို့ယူစားတပြူတချို့ကတော့လေအားအဲ့ဒါကြီးကမင်းတို့အာရုံငါမဆိုတော့ကတောက်နေတောက်နေငါမပြေးဆိုတဲ့ဟာမျိုးပဲမင်းတို့ကလိုက်စားလေလေမထုံးဘူးဟုတ်လားမှန်ပါဒီပေါ်ဆိုတော့ကြည့်တယ်ကြည့်တယ်ဥစ္စာကြည့်တယ်ကြည့်တယ်ကြည့်တာနောက်ဖြစ်ပြန်တာတပြူလားကြည့်တယ်အားရောယူပါဦးကလည်းမျက်စိနဲ့ကြည့်လို့မထုံးဘူးသတ်တာဆိုတဲ့အပန်းကလည်းနားထောင်လို့တကတပြူတပြူမဝဘူးအဲ့လိုဖြစ်တော့အာရုံငါမကောင်ဘူးဗျာဆိုတော့ကဘယ်တော့မှသုံးတဲ့ကိစ္စမဟုတ်ဘူးမင်းတို့အဲ့ဒီကနောက်ဆုံးတော့ပြည့်အဲ့ဒီပုံမှာတခါတည်းဒုက္ခပြုဆိုပြောတာပဲမိငွေဆိုတော့ဒီလိုဖြစ်တယ်အဲ့ဒါတွေကတကယ်ကောင်းတဲ့အာယုံမဟုတ်ဘူးကောင်းတဲ့အာယုံမဟုတ်တဲ့အတွက်ဓာတ်ဒီကိုခေါင်းပွားတော့နေကျင်တဲ့အလုပ်ကြီးသားလဲမှားတဲ့လူကောင်းတဲ့လူဆိုတော့အဲ့ဒါတွေဖြတ်တော့တော့တော်ရဲပေါ်လာအာငါဘာတိတ်ထိတ်တဲ့နေရာမြင်မှုကိစ္စဒီမှာဒါမှမမြင်ဘူးမကြားရင်ဘူးအဲ့ဒီအာငါဘာတိတ်ထိတ်တဲ့နေရာပေါ်
သွားပြီးတော့စားတဲ့သောက်တဲ့ဥစ္စာလည်းပဲဒါကောင်းတယ်မကောင်းဘူးစသည်ဖြင့်လွှဲချဲ့တည်ရင်ဒါအောင်ငါးပါးနဲ့ပါပါတဲ့အတွက်ဒီဥစ္စာအစားချိုးကြဝတ်တဲ့ဝတ်ကလည်းဒါလှတဲ့ပါတဲ့စသည်ဖြင့်ဝတ်တဲ့ဆိုရင်အောင်ငါးပါးနဲ့ပါဒါဖြင့်ဒါအောင်လည်းအဝတ်လည်းချိုးကြဘိုးဖဲနဲ့တော့တယ်မဘလူအောင်မရှိပဲနဲ့ဘိုးဖဲနဲ့နေရတယ်နေတယ်သူတို့အဲ့လိုခန္ဓာကိုယ်အဲကာရကပတ္တယသိရသည်ဘူဘောအဲ့ဒီခန္ဓာရှိလို့ဒါဒီလူတွေတောင်းတာမှုပြည်လာနေတာဒီခန္ဓာနှိမ့်ဆက်မှာပဲဆိုဘူဘောအဲ့ဘူဘောထိုင်လို့ခြားတဲ့အခါရေတော့ဆင်းရေတဲ့ဆင်းပူတဲ့အခါမှာတခါတော့မီးလုံခန္ဓာကိုနှိမ့်ဆက်ပြီးလုံအဲ့ဒါအတိုက်လောက်ပါဘူးအဲ့ဒီဝါရကြီးထုံးကားနေတဲ့အချိန်မှာမျက်စုံကပွက်ဟာလောကဓမ္မအသိဉာဏ်ပွေးဖို့ဆိုတာဒီဘက်လက်ဖက်ပဲနှမျိုးရှိနေတယ်ဒီတော့အဲ့ဒီကအော်လီယန်ဒီအေကေအာဇာဝလိုက်စားတဲ့ဘက်ကအတိဓမ္မတိအေကေဖြင့်ဘလောက်လုတ်တော့လုံပြေးတဲ့ကိစ္စတွေတခုမှမနဲ့ကံနဲ့လမ်းမယူအေတေခောဘိက္ခုဥဘောအာတေအနုပကမအကဲရအမှန်တရားအစ်စ်တရားကိုရောက်တာအဲ့ဒီနှစ်ခုမဖြစ်တဲ့အလဲလမ်းကြောင်းအလေရှင်းမရပါဘူးအဲ့ဒီပုံစံချရမှန်ပါရဲ့အဲ့ဒီပုံစံချပြီးတော့လုတ်တော့အာရုံ၅ပါးကိုလည်းစိတ်ကပျောက်တယ်အဲနောက်ပြီးတော့ဥပ္ပကခန္ဓာနှိစက်တဲ့အဖြစ်ကိုလည်းမရောက်သေးနဲ့သူကအဲ့ဒီပုံစံချပြီးတော့မြတ်စွာဘုရားဝိပ္ပိတာဝါရံထူကောင်းလာတမြတ်စွာဘုရားသာသနာတော်ဟုတ်လားမြတ်စွာဘုရားသာသနာတော်ဖြစ်ဖို့မြတ်စွာဘုရားရဲ့ဖျားဖြစ်တဲ့မာသကရတရား၃ခုနှစ်ကနေပြီးတော့အာပရိနိဗ္ဗာန်ပြုတဲ့မာသကရတရား48ခုကထုံလာပြီးနေသည်ဒီအတွင်းမှာဟောပြပြောတဲ့အားလုံးမေတ္တာပိတ်ပါကျေမှန်ပါရဲ့ခင်ဗျာအလယ်လမ်းကြောင့်အလေးချင်းဝါရအချင်းဒါပဲရှိတယ်တမျိုးနဲ့တဝါရနဲ့တသဘောနဲ့အဲ့ဒီဥစ္စာပေါ်ရတယ်အဲ့ဒါပေါ်မှသာလေအစောဆိုတဲ့ကိလေသာပါရတဲ့ကိလေသာဆုံးကာမတုခါရီကမပါရတဲ့ကိလေသာဆုံးအဲ့ဒါကြောင့်ဟုတ်လားမှန်ပါရဲ့ဒီနှစ်ခုသွားအဲ့ဒီဥစ္စာခန္ဓာပေါ်မှာအမှန်တရားအမှန်တိုင်းမြင်တတ်တဲ့ဝိဇ္ဇာဉာဏ်ရနေဒီအစွန်းနှစ်ပါးဘဝင်အောင်သွားဖို့ဆိုတဲ့သာမာဒိဋ္ဌိနဲ့မဇ္ဈိမပိဿာမကြက်ပြန်အကြောင်းမရှိဘူးကိုယ်ခန္ဓာနဲ့ကိုယ်သူခန္ဓာအရှိဟုသာရှိရင်ကိုယ့်အကိုသိသွားရင်မဇ္ဈိမပိဿာအလိုလိုကြားသွားတယ်ကျတော့မဇ္ဈိမပိဿာကဟိကတာဟုတ်မှန်ပါရဲ့ဗျာမြတ်စွာဘုရားတာဝန်ရောအနှစ်သာရတော်မဇ္ဈိမပိဿာအမှတ်တမဲ့နေတဲ့ပုဂ္ဂိုလ်တွေဒါဟုဒီဒီအလုပ်ကိုလုပ်ပါရင်လည်းမဇ္ဈိမပိဿာအဓိကစင်စားမစင်စားဘူးရှင်ရပါတော်အဓိကကိစ္စကိုမစင်စားဘူးလို့စင်စားစင်စားမစင်စားပဲနေနေမိမိဘုရားသာသနာအလုပ်လုပ်ရင်ရသဗျာရဲ့ယထာဘုဒ္ဓသာသနာဟာအတိအကျလုပ်ပါဟုတ်လားဒါကတော့မလုပ်နိုင်မလုပ်နိုင်ဒါပဲကြီးတယ်ဒီဥစ္စာတစ်မျိုးတစ်ပုံနဲ့ကိုယ်ယူဆနဲ့ရသဗျာသာသနာတို့ပြည့်စုံတော့မလို့ကိုယ့်အဖြစ်ကမကင်းမသိဘူးဒီကိစ္စဖြစ်တယ်ပြန်ကြည့်ရင်ရှင်းရှင်းအရှုခံခန္ဓာပရမအဘိဓိယစီစစ်ကွယ်မလို့သူ့အမှန်တကူဟာရှုညာခန္ဓာအမှန်ပေါ်အမှန်တိုင်းပေါ်ဒါဒီပြင်တကားတဲ့စာကြီးပီချေရိုးကိုရှောက်ပြောင်ပြောင်လို့ဘလို့ခန္ဓာရဲ့အရှိသောအမှန်တရားအမှန်သိရမတရားအမှန်တရားကိုသိနေခြင်းလုံးဝဘယောကမပါဝင်တဲ့သိနေခြင်းခန္ဓာကိုအမှန်ကိုအမှန်တိုင်းသိတယ်သူအဝိဇ္ဇာမသိတဲ့အဝိဇ္ဇာမဖြစ်တဲ့သူဟုတ်လားအဲဒီခန္ဓာအမှန်တရားကိုအမှန်တိုင်းသိရင်အဲဒီကထိုးထွေးသိရမယ်ဒုက္ခသစ္စာဆိုမြင်တော့မယ်ဒါလုံးဝမှန်ခန္ဓာကိုယ်ထဲမှာခန္ဓာအမှန်တရားပါရမတ္တခန္ဓာကိုသဘာဝတရားအဲဒီခန္ဓာကိုသဘာဝတရားအမှန်ကိုအမှန်တိုင်းသိရင်မရှိပါဘူးအဲဒီအနေနဲ့ကြည့်သွားရင်သိရမယ့်သစ္စာသိသွားရင်ဒီသုံးမျိုးနဲ့သိရပြီးတော့ဘုရားသခင်လာတော်ကိုသမ်းပါရဲ့ကျွန်တော်ကျွန်တော်တို့ပြခန္ဓာသဘာဝတရားကိုသိသိနေအဲဒီအစောဆိုတဲ့ဥစ္စာမျိုးကအဲဒီပြည့်ညက်ပါရမမကွဲလို့ခန္ဓာသဘာဝတရားကိုမသိတဲ့ပုဂ္ဂိုလ်တွေဒီအစောချက်ကိုသိခဲ့ဟုတ်လားသမ်းပါရဲ့ခင်ဗျာကျတော့ဒီမှာဓမ္မနုပါဒနာနည်းနဲ့ပြတယ်ဣတိရူပံဤကဖောက်ပြန်တဲ့သဘောဖြူပါ။အော်ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်ဝေသအစောပဲဆိုဝင်လို့ရ။မရပါဘူး။ဘာလို့ငါဝါမှာ။ကာမေတုကာမတုခန္ဓာကညောကော။ကာမေတုဝုထုကာမတို့၌ကာမတုခန္ဓာကညောကော။အဲဒီဥစ္စာဝုထုကာမဆိုကိလေသာမဖြစ်။အော်ငါဝါ။မှန်ပါလား။အဲဒီပုံမှာသွားပြီးသွားရခင်မဲ့နှစ်သက်ဆိုရမှာကာမတုခန္ဓာကညောကော။အဲဒီတော့ကိလေသာပဲ။ဟုတ်လားဘာလို့သူကသူရှင်းနေလို့ဆိုတော့သူ့ဘင်းမဆိုင်ဘာပြီးငါမင်းဖြစ်ပါဘာ။ဟိုကသွားပြီးတော့ပြည်ဆိုမြင်တဲ့နေရာမှာလှတယ်ပါလာပြီးပြီးတာ။ကြားတဲ့နေရာမှာဒီလကောင်းတယ်မဟုတ်ဘူးလာပြီးပြီးလား။သူ့ဟာသူဒါတဲ့လူပါဝတ်ရှိနေသူ့ဟာသူအပန်ကြားနေသူ့ဟာကိုဥပက္ခနဲ့နေတယ်ဘာပြီးလဲ။မဖြစ်ပါဘာ။ဒီပုံမှာတွေ့ရမှုသာမှုလည်းမရှိဘူးကြားတော့ကြားတာပဲသူ့ဟာသူပြောတဲ့ကိစ္စပဲ။ဘာမှဒီပုံမှာတွေ့ရမှုသာမှုမရှိပါဘူး။ဘာပြီးလဲမဟုတ်ဘူး။ဖျားရူဟန္တာရူဘယ်အာရုံငါးပါးတွေ့လဲကာမေတုတွေတွေ့တယ်ကာမတုခံကြတဲ့ယောဂမဟုတ်ဘူးအာရုံကမဟုတ်ဘူးမှန်ပါရဲ့ခင်ဗျာအဲ့တော့မိမိတို့စိတ်ကသာလဲဒီအာရုံဒီပေါ်မှာသိနေတာဘယ်မလိုက်လဲ
တကူရူပိနဲ့ကောင်းတာရာဂပုတ္တဝိဇာတိဟောဗျာမျက်စိနဲ့အစင်းတွေ့လိုက်ရင်ဒါကလည်းရာဂဆိုပြီးလာဖြစ်လာတယ်ကိလေသာဖြစ်တယ်ပုရုဒ္ဓကိုပြောတာဟုတ်ကဲ့လားမှန်ပါရဲ့ဗျာအဲဒီစကုနဲ့ရူပါကိုတိုက်တိုက်ဆိုင်လို့ရှိတယ်တိုက်ရခန္ဓာရဲ့သဘောတရားဟောဒီရူပါကိုဆိုတဲ့ဥစ္စာလဲအာယုကလည်းပဲမြင်ခံပြီးပြတ်သွားတာပဲမြင်တဲ့မျက်စိကလည်းမြင်ပြီးပြတ်သွားတာပဲလို့အဲဒီဥစ္စာဒီသဘောတရားပရမတ်ကိုအမှန်တရားကိုသိရင်အဝိဇ္ဇာမဖြစ်လောက်အောင်သိရရှိတဲ့ဥစ္စာသိရင်အဲ့ဒါဘာမှသိရလားဖြစ်ရမှာမဟုတ်ဘူးပြပါအဲ့ဒီဉာဏ်ခန္ဓာကိုထိန်းထုတ်သွားတာအဲ့ခန္ဓာကိုပါမိမိတို့မျက်စိမှာပြိပနာလို့ကိလေသာလက်မလိုက်တဲ့အသိနဲ့ခန္ဓာအမှန်တရားကိုအမှန်နဲ့သိနေတဲ့အချိန်မှာဘယ်ကိလေသာမှကာဗန်ဒုက္ခပြက်အတက်လမ္မရာပြက်ဘယ်ဘက်မှဝင်လို့မရမြတ်စွာဘုရားညံတော်ဟောရဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေရုပ်ပဏလက္ခဏာရူပံနဲ့ဖောက်ပြန်နေအဲ့ဒါရူပံကိုဒီခန္ဓာမှာရှိတရားဒီနာမစ္စရူပစ္စအိတ္တတိစ္စတော့ဒါသာလည်းအမှန်ရှိတယ်ဆိုတော့ဟုတ်ပြန်တယ်တော့ရူပ္ပဇဟောပြန်တယ်ဟောပြန်တယ်ဟောပြန်သိအဲ့ဒီသဘောတွေဆက်ပြီးတော့ကြည့်ပြတယ်လို့ပြတယ်လို့ပြတယ်လို့သိရမယ်တရားမိမိတို့သိရမယ်တရားဒုက္ခသစ္စာပရိညာသစ္စာသစ္စာတရားသိသစ္စာတရားသိရင်သာသနာ့ဘဝချုပ်ဟုတ်လားမှန်ပါရဲ့ဒီခန္ဓာကိုဒုက္ခသစ္စာပွက်လာဝိညာဏကိုသက်လိုက်နဲ့ဟတ်တာဝိညာဉ်ရဲ့ခန္ဓာကိုဒီဒုက္ခသစ္စာဟုတ်လားမှန်ပါရဲ့တို့ခန္ဓာကိုဒုက္ခသစ္စာကိုရှုတာဒုက္ခသစ္စာလို့မြင်တာလောကထဲမှာဒုက္ခကြောလာတော်တော်လေးပဲဒီပေါင်းစရာဒုက္ခဆိုတာဖြစ်ရသစ္စာဆိုတာမှန်ပြောင်းလဲလို့မရအောင်မှန်နဲ့အမှန်သစ္စာဟုတ်လားမှန်ပါရဲ့ပရမတ်ကိုမှန်တဲ့ဥစ္စာကဖောက်ပြန်တဲ့သဘောတွေမှန်တယ်ပရမတ်သိတဲ့သဘောအာပရမတ်ဆိုအဲ့ဒီနှမျိုးဖြစ်တယ်သစ္စာတော့နှမျိုးမဖြစ်တစ်မျိုးတည်းမှတစ်မျိုးတည်းပြောင်းလဲလို့မရအောင်မှန်ပါရဲ့ကြိုက်တော့ခန္ဓာကိုယ်ပါဒုက္ခသစ္စာတဲ့ဝိညာဉ်တော်သက်လိုက်တဲ့ဖက်တော့ဝိညာဉ်ဆိုတာသိတတ်တယ်လို့ပြောလို့မရှိနာယုတ်ဖောက်ပြန်မှုသိမှုရှိတယ်သက်လိုက်တဲ့အာရဏ၆ပါးဆိုယသိနာနာရှာမှုသိရှိတယ်ဖက်မှာအဲ့ဒါကြီးနဲ့တွေ့ဆုံမှုရူပတရကံတရလာပေါ်တာပါရှိတယ်ဝိရဏခါးစားချက်တွေ့တဲ့အတွက်ကြည်ကောင်းတယ်အဲနောက်တော့နားတဲ့အတန်တွေ့တဲ့အတွက်နားတော်ကောင်းတယ်သတ်လို့ပြည့်ဖြစ်ပေါ်တဲ့ဝိရဏခါးစားမှုဒီမှာခန္ဓာမှာရှိတယ်ဝိညာဉ်တော်သက်လိုက်တဲ့ဖက်တော့အကုန်လုံးရှိတယ်အဲ့ဒီဟာရှိတဲ့ဥစ္စာရသဗျဒုက္ခသစ္စာဒီခန္ဓာဒီအေဝရတ္တဒုက္ခခန္ဓာတ္တဆိုဒုက္ခသစ္စာဟုတ်လားမှန်ပါရဲ့နကုလောဒါကြည့်တာနကုဒုက္ခသစ္စာဟုတ်လားမှန်ပါရဲ့ဒုက္ခသစ္စာဆိုတော့ကဲတာဟုတ်ဒီခန္ဓာရဲ့ဒုက္ခသစ္စာကိုရှိတာဒါဒုက္ခသစ္စာလို့ဟုတ်ဒုက္ခသစ္စာဆိုတာကိုယ်ကပြောမှဒုက္ခသစ္စာလားသူ့နကုဒုက္ခသစ္စာသူ့နကုဒုက္ခသစ္စာနကုဒုက္ခသစ္စာသိရမကိစ္စလို့မှန်ပါရဲ့မင်းပြောခန္ဓာကောဒါပြီးပြီးတော့ရှုဟုတ်ပြန်တယ်ဟုတ်ပြန်တယ်ပြက်တယ်ပြက်တယ်ပြက်တယ်ဆိုပြက်တယ်ဆိုရှုဒုက္ခသစ္စာဆိုဘယ်လိုဟာလဲဆိုခန္ဓာမှာကိုက်တာနာရဒီဒုက္ခတွေကျုံမှလုံမှဖြစ်မယ်ဆိုတော့အဲဒီကဒီမဇ္ဈိမပရိပ္ပာဒ်တဲ့တော့မဇ္ဈိမပရိပ္ပာဒ်အဓိကထားတာအဲဒီချက်မဇ္ဈိမပရိပ္ပာဒ်ခန္ဓာကိုယ်သိအလင်းလမ်းကြောင်းအလေးချင်းသိရတာဘယ်မှလိုက်တယ်အသိနော်ဟုတ်ပါဗျာ။ကာယဘဝဆိုတဲ့ကာမတုခါတွေကဘယ်မှလိုက်မသာယဘဝဆိုတဲ့အတ္တကိလေသာဘယ်မှလိုက်သူအလင်းဟောနေတောင်းမဇ္ဈိမပရိပ္ပာဒ်နဲ့တွဲရင်ဒုက္ခဝိညာဉ်ဆိုတဲ့ပါရပွဲမလိုက်ဘူးဒုက္ခဝိညာဉ်ဆိုတဲ့မသာဝယ်ဘူးမလိုက်ဘူးမဲ့စီမှာပြိစ္ဆာဥပ္ပခာဟုတ်လားမှန်ပါရဲ့ဘုရားနေရာချပေးတဲ့ဥပ္ပခာကသူ့သဘာဝဝဥပ္ပခာသဘာဝဥပ္ပခာဥပ္ပခာကတရားပြောနေလို့သဘာဝတရားတွေပြောနေမဲ့စီမှာပြိစ္ဆာပြင်းရကိုသာအာဝမပြုတ်ရင်တော့မဲ့စီမှာပြိစ္ဆာဖြစ်တယ်ဒါတရားပြောတယ်အဲဒီဥပ္ပခာဆိုတဲ့ဥစ္စာကဒုက္ခဒုက္ခအဆုံးမပါရင်တော့ဥပ္ပခာဖြစ်တယ်တရားတရားကြီးထွက်တဲ့ပြိစ္ဆာပေါ့မှန်ပါရဲ့ဗျာခလုံးလည်းမရဘူးဘုရားသာသနာလို့ကမြတ်စွာဘုရားရဲ့လက်ညွန့်ချက်တော့ကျုပ်တို့အပြည့်ဟောပလိုက်တာဟုတ်လားမှန်ပါရဲ့ဗျာဒါတမျိုးတပုံဖွယ်ဖို့တော့ဗျာဘုရားရဲ့အသိဉာဏ်ပူတဲ့ပုံကဖွယ်ဖို့ဟုတ်လားလောကဘယ်လိုရှိတယ်ဆိုဘူးလားအဲခါလောကမရှိဘဲနဲ့တခါတည်းအရှိလုံးလုံးတဲ့ဥစ္စာကြီးနော်ဒါသတိထားရတွေ့တယ်ဒါရင်ကခါလောကမှာဒုက္ခသစ္စာလို့ပြောတယ်ကိုကဒုက္ခသစ္စာပဲကိုသိတာကဟောက်ရတဲ့လို့ပြည့်နေပါလားပြည့်နေပါလားပြည့်နေပါလားဟုတ်လားမှန်ပါရဲ့ဗျာမြတ်စွာဘုရားတော့ပြောတယ်လာခိတ်နေတာပဲသူပါရနဲ့ကလာတော့မဲ့ခန္ဓာကားပါရဒုက္ခသစ္စာရတယ်။ကိုကခန္ဓာကားပါရတော့အမှန်ပဲဒုက္ခသစ္စာတော့ပတ်သူ။ဟုတ်လား။မသိရအမှန်ရှိတဲ့အမှန်တရားမဲ့မှန်တဲ့တိုက်သိနေွားတယ်။ပေါက်ပြန်နေပေါက်ပြန်နေပေါက်ပြန်နေလို့ဒီသိရင်ခံပါဦးရှင်လူရှားတဲ့ပေါက်ပြန်နေလို့အာပြည့်တဲ့လောကကြီးသူ့အလူပြည့်နေသူ့အလူခန္ဓာပိစ္ဆာသူ့အလူပေါက်ပြန်သူ့အလူပြည့်နေတဲ့လောကတရားတွေပဲရက်တိုက်ထုတ်လိုက်ပါပေါ့ဒါဘူးလေးဒါတိုက်တွန်းထားတယ်နော်မှန်ပါပါအာထကရကကြွားဖောက်ပြန်နေလို့လေပြည့်တယ်ကွာလားဖောက်ပြန်နေလို့ပြည့်တယ်ကိုရီးယားဖောက်ပြန်နေပြီသံမြချီပြတွေ့ကြည့်ဟာကျွတ်ရွှေစုကခဏ
တကယ်တော့ဇက်တိုက်ဇက်တိုက်ကြည့်လိုက်အဲ့ဒါတွေကိုသိလာတဲ့ကိစ္စဟာလက်ပြီးလားဖြစ်လာမြို့ဝေစရာမြို့ဝေစရာဆိုတဲ့ဥစ္စာသက်ခါတက်ကဆိုရင်လက်နဲ့ကြီးလာဟုတ်လားအဲဘယ်မှဖြစ်လာလဲလက်နဲ့စိတ်ပြက်ပြဖြစ်လာအဲ့ဒီမြို့ဝေဆိုတဲ့စကားကဘာမှပြောင်းလို့တော့မဟုတ်ခဲ့အဲကြီးလို့အဲ့ဒီဥစ္စာကလက်နဲ့မကြည့်ခြင်းဖြစ်ဘာဖြစ်လို့လဲဆိုတော့ဟာဒါကြီးမထက်တာတက်ခါကြီးဟာကောင်းပါရဲ့ထက်ခါတက်ကမသိခြင်းတဲ့သဘောမြတ်စွာဘုရားလည်းဒီတရားရယူထက်ခါတက်ကအဲကျုပ်တို့အလုံးလဲဆိုစက်ကြည့်တယ်ဟုတ်ဟိုထက်ခါတက်ကမကြည့်ရောလေဒီဟာဓာကြီးပဲတွေ့နေဓာကြီးပဲတွေ့ဓာကြီးပဲတွေ့နေပြည့်ရသန်းဓာကြီးပဲပြင်ပြကြည့်ပါဆိုတော့တောင်းလို့လဲဉာဏ်စင်မာတော့ဒါဒီထက်မြက်တဲ့ဉာဏ်မဲ့ကူပြေဝင်နေကြနိဗ္ဗာန်ရအထက်မှာသူတကယ်လို့ဆိုတော့ဉီးဝေအားကြီးသွားရဲ့နိဗ္ဗာန်ဝိရသတိသွားတာဟုတ်လားတော်ရမှုတကင်းတော့တခါတည်းအထနိဗ္ဗိတ္တုကိုဧသမဂုံဆိုတယ်။နောက်မြတ်စွာဘုရားဟောတဲ့အထနိဗ္ဗိတ္တုတို့ခန္ဓာသဘာဝကိုသိလို့ညီးဝှက်ခြင်းညီးဝှက်လာပြီးဆိုရင်ဧသမဂုံဆိုပြ။မဲလမ်းလျှောက်ပြီးသွားတဲ့မက်ကအချိန်ကြီးတော့ဆိုဟုတ်လား။ညီးဝှက်တယ်ကတော်တော်ရင်းကြီး။ကျုပ်ခန္ဓာကညီးဝှက်အောင်ဘယ်လိုလုပ်ဘယ်လိုမှမလုပ်နဲ့။ဒီတရားရှုပြီဆိုရင်ကိုယ်စိတ်နဲ့ကိုယ်ဘယ်လိုမှမလုပ်နဲ့။ဟုတ်လား။သိစရာရှိတဲ့သဘောဝတရားကိုသိတတ်တဲ့သဘောဝါသာသိနေပါမှန်မှန်သိနေပါမသိပါဘူး။ခေါက်ပြန်နေခေါက်ပြန်နေလို့ခေါက်ပြန်နေလို့ကျွတ်တာလိုက်ပြီးတော့ပါဇက်နဲ့ကျွတ်နေဖို့ပြောနေရတာကတော်တော်သိပြစရာဟုတ်လို့ပြောတာ။အသိတစ်ခုတည်းထားပါဆိုအိမ်ပျော်သွားမယ်အဲ့ရလေ။တမျိုးကျွတ်ဖြစ်တယ်လို့ဒါဒီဟောင်းအေးချာအိမ်မပျော်ဘဲတကယ်လွတ်ချင်မှလည်းဆိုလုတ်ပြီးတော့ရုပ်သာဘယ်ဒီကျွတ်တနည်းဆက်လာရင်လောက်ဆိုလို့ကဒါလောက်မလုပ်ပါဘူး။နှစ်နာရီသုံးနာရီနနိုင်လို့နိုင်ကပေရို့ပြောတာမဟုတ်လို့ခန္ဓာနဲ့ဘာမှဆိုင်ဘူးမျိုးသာဟုတ်တယ်မလားအသိကိစ္စဘောက်ကအသိရတော့တယ်ဒီအသိကိစ္စတွေလောက်ဝင်သွားရင်အသိတယ်လို့ဟုတ်လားခန္ဓာကိုယ်ကိစ္စမဖြစ်တတ်ဘူးလို့ဒါကပုံမေးပတ်သမှမဖြစ်တတ်ဘူးခန္ဓာကိုယ်ကြီးပေထိုင်နေတယ်ဘာမှမဆိုင်ဘူးအသိတရားဘာလို့ဖြစ်အောင်လဲဆရာဒီအသိတရားဖြစ်တယ်ဥစ္စာခန္ဓာဖြစ်တယ်ဘူးဉာဏ်ကဖြစ်တာဟာဒီစကားပြောရတယ်ဥစ္စာဒါကလေခွေးရရှီလေးကြောင့်ပဲလို့ပြောရတယ်သူပြည့်တယ်မျိုးသာအမောင်ပြောနေရတာကဘာဖြစ်လို့ပြောရလဲဆိုတော့အဲပြောချင်လို့ပြောပြောဖြစ်ရတော့ခက်တယ်ဘာဖြစ်လို့ပြောလဲဆိုတော့မမမကရှိလို့ပြောတယ်မှန်ပါဗျာအဲ့ဒါဒါတော့ပြောရမကောင်းဘူးအဲမကောင်းတဲ့ဥစ္စာပဲပြောနေတာအဲ့တော့ခန္ဓာကိုယ်သဘာဝတရားသဘာဝရှိသဘာဝရှိပြီးခန္ဓာကိုယ်မှာအဲ့ဒါကိုကိလေသာမဖြစ်ဘူးဆိုတဲ့ဥစ္စာလဲကိလေသာအာရုံမပြုတ်လို့ပရမတ်ဆိုတဲ့ဥစ္စာကိလေသာမဖြစ်တဲ့ထောက်ပြန်တာကိုသိနေတဲ့ချင်းကိလေသာမဖြစ်ဖြစ်ပါဦးအဲ့ဒါခန္ဓာဒီငြိမ်ငြိမ်နေလို့ကိစ္စမဖြစ်တာလားအမှန်တရားပရမတ်ကိုသိနေလို့မဖြစ်တာခန္ဓာတရားပရမတ်ကိုသိလို့ပါကိစ္စဖြစ်တာမဖြစ်တာခန္ဓာနဲ့ဆိုင်လိုက်ဉာဏ်နဲ့ဆိုင်ဉာဏ်နဲ့ဆိုင်ဒီတော့ခန္ဓာကိုယ်ကြီးပေနေတယ်ဆိုတော့ပေနေတာပေါ့ဒါသာဟုတ်တော့ခန္ဓာကိုကိစ္စမဖြစ်ဘူးငါပြည့်တယ်ပြည့်တယ်ပြည့်တယ်ဒါခန္ဓာသိတာလားဉာဏ်သိတာဉာဏ်သိတာဉာဏ်နဲ့တော့ပြည့်တယ်လို့ပြည့်တယ်ပြည့်တယ်သိသွားခန္ဓာဝဲ့သဘောတရားတွေကမြတ်စွာဘုရားပြောတယ်ဟောဒီခန္ဓာတည်ဆောက်လိုက်တာသခိတ်ရှင်နာပြစုပါရဏခန္ဓာတို့ပါဒီခန္ဓာကိုအကျဉ်းပြောပြီးခန္ဓာကမှပေါင်းလို့မင်းတို့ရတာကဒုက္ခသစ္စာဟုတ်ပါလားမှန်ပါရဲ့ဗျာရတာတော့ဒုက္ခသစ္စာတော့ဟုတ်ဘူးကိုကမသိတာခဲ့ဝိပဿနာလို့ကကိုကိုယ်တိုင်မသိရင်သစ္စာမဖြစ်ဘူးနော်ညာညာဟောညာလည်းမဖြစ်ဘူးညာကအသက်ရှင်ရင့်လာမှအလိကျင့်များလို့ရင့်လာမှသစ္စာဖြစ်တယ်မှန်ပါရဲ့ဗျာဒီညာမရင့်တဲ့များတော့ဝင်ခန္ဓာကိုယ်ကြီးမောက်ဖို့၃လုံးပတ်နဲ့မောက်ဖို့ဘာလို့နေနေမရဘူးဟုတ်ပါလားဟုတ်ပါရဲ့ဗျာတို့ဆက်လာပြီးသူ့ကိုခိုင်းပါလေတို့နှစ်ကလေးလိုက်ထိုင်နေတယ်အဲထိုင်နေလို့ထိုင်ပါဟုတ်ဒါမျိုးညံဖြစ်မှဖြစ်တော့သူ့ခန္ဓာနှစ်ကလေးလိုက်ရမပြောပါဘူးအဲအသိညံမဖြစ်ရင်သာဖြစ်ဖြစ်ဒါပဲခေါ်တာမှန်ပါတယ်အဲတော့မိမိတို့ကကိလေသာခန္ဓာမှာဒီညံမှာစိတ်မှာဖြစ်ပါလားဆိုတော့သောက်သိရင်ဒီစိတ်ရောခက်ခါခန္ဓာမှာသူပါသိပရမတ်သိနဲ့ကိလေသာမဖြစ်ဘူးပညာသိနဲ့ကိလေသာဖြစ်ပြီဝေရင်မေးဆောင်တော့ဟုတ်ဒါရတိရတိကိစ္စအဲတော့ခန္ဓာကဒုက္ခသစ္စာဟာကိုယ်ကခန္ဓာကြီးလိုရတဲ့ဒုက္ခတွေကမဟုတ်ဘူး။ငါကိုရှိတဲ့သစ္စာ။ဟုတ်လား။မှန်ပါရဲ့။ကျုပ်ကကျင်းတာတွေ၊ကြိုက်တာတွေ၊နားတိုင်းဒီဒုက္ခကိုလွန်အောင်သွားမှဆိုဘယ်လိုပါပြောတာ။ဟာ။ဟာပါတော့ပြောတဲ့လူကပြော။ဒါတော့ဒီဒုက္ခကြီးအောင်ဘယ်လိုတော့အဲ့ဒီဒုက္ခဖြစ်ကျုပ်တို့မစိမောပြိတာလိုက်ကြည့်ပါ။ဘယ်အဆုံးနဲ့ရောက်သွားလဲ။ဟုတ်လား။မှန်ပါရဲ့။လက်တယ်မှုတွဲတာမှုကာမတုခံလိုက်ရဆိုမနှစ်သက်မတွဲတာပတ်တိုက်ကြမှာဆိုမှန်ပါရဲ့။ဆက်လိုက်။ဟုတ်လားအဆုံးနဲ့ရောက်နေတယ်များလို့မသိမပြုတော့မကြောက်ဘူးမသိမပြုတော့မကြောက်ရင်ခန္ဓာသဘောဝအမှောင်ပဲမသိရင်သစ္စာကိုတော့ဝေးစွာ၆ပါးအမှန်ပါပဲ
ခန္ဓာဝါမှန်တရားသိတာတော့ဒီတရားကိုပဲခြေခြင်းညင်းညက်ကိုအင်မလားသိမှသစ္စာကိုတော့ရောက်ဟုတ်လားခြေခြင်းညင်းရဲ့သူဖောက်ပြန်လာတဲ့အမှန်ပဲပြည့်နေပါလားပြည့်နေပါလားတော်တော်ကနာရောကနာကြီးလောက်သိလို့တော့ပါသစ္စာပဲကိုမဟုတ်ဘူးဟုတ်လားအဲဒုက္ခဒါတော့အမှန်တရားနဲ့ယဉ်သိသွားတယ်နော်သစ္စာကတော့အမှန်တရားဟုတ်ပြန်တဲ့သဘောပြည့်တယ်ဆိုတာသစ္စာရဲ့အခြေခံလက်ကျင်မတရားဘောသိရမတရားအဲလက်ကျင်မတရားကိုလက်ကျင်မှာသိရမတရားသစ္စာပရိဝေဒဆိုတာအားထုတ်တဲ့ပုဂ္ဂိုလ်ထိုးရင်းတည်ရလေဟုတ်လားဒါဆရာပြလို့မရဘူးအဲမိမိကပြလို့ရတာကခန္ဓာကိုယ်ကဖောက်ပြန်တာတခေါက်တိုင်ပေါ်ကတလုံးလုံးတစ်ရေပြတ်တော့လို့ရက်သွားပြလဲသိတင်တာလို့ရုပ်ပတိအုံနေတာလို့ရုပ်ပတိဒါလို့ပြောတယ်လို့ပြောတယ်လည်းပြောလို့ရညိုရလို့ရအလုပ်ကြရနော်အလုပ်လုပ်ဖို့ဒီလိုလုပ်ရတယ်ဒီလိုတည်ရတယ်ဆရာတို့ပြောပါအဲ့ဒါဘယ်သိသွားဘလောက်တည်ရမလဲမြတ်စွာဘုရားပြောတယ်ဘာဝိဇ္ဇပုတိသာထက်တာသတိချိန်မှမြတ်စွာဘုရားသိသည်သိသည်ဟာသိသွားဟုတ်လားအမှန်ပဲဘလောက်တည်ရမလဲသစ္စာဆိုအမှန်တရားကိုရောက်ပါလိမ့်မယ်အဲဒီသစ္စာလေဒုက္ခသစ္စာဆိုဒီခန္ဓာပဲသစ္စာဆိုဒုက္ခသစ္စာဆိုပရိညာကိစ္စပရိညာဆိုတော့အပိုင်အနိုင်ဟုတ်လားအမှန်ပဲညာတပရိညာနဲ့တရားနာသီလပရိညာနဲ့လက်ကျင်ပါဏပရိညာနဲ့ပြည့်နေဦးဒီအဲ့ဒါမှပရိညာပိုင်နေအဲ့ဒါသစ္စာလေးပဲသိရမယ့်သစ္စာခန္ဓာထဲမှာရှိရအပြင်ဘက်ထွက်ရှာရမဟုတ်ဘူးမှန်ပါပါဘုရားခန္ဓာမှာရှိတဲ့ဖောက်ပြန်တာတွေပြက်တာတွေဖောက်ပြန်တယ်လို့ပြက်တယ်လို့အမှန်တိုင်းသာသိပြီးသစ္စာအနာမှာတည်းဖြစ်နေတော့ပါပဲဖြစ်နေခန္ဓာကိုကျုပ်တို့ခန္ဓာကိုယ်ရဲ့အကြောင်းမသိခင်တည်းကသူကငကိုရတော့ပါတယ်အမိဝါနဲ့မှာသလိုက်ရစဖြစ်ကြတဲ့ဒုက္ခသစ္စာသာသာတိပြီးကြုံပါဘုရားမဟုတ်ဘူးမင်းခန္ဓာကိုစတဲ့ဒုက္ခနောက်တစ်ခါနဲ့တက်လိုက်တဲ့သရာပိဒုက္ခဟာအကောင်မင်းထယ်ရင်ဖြစ်လာပြီးတော့အသက်တွေဘာလဲကြီးလာတဲ့ခါကျတော့သရာပိဒုက္ခဒုက္ခသစ္စာဖြစ်လာတာမရဖြီးမရတဲ့သရောဝတရားတွေအခံကတ်တဲ့သဘောတွေဒုက္ခတွေဒါရီယာတွေသွားအောင်လေဇာတိပြီးကြုံပေါ့ယောဂါလည်းနေဟာငါခန္ဓာကိုမတင်နေဘူးပြောလို့ရတယ်မရခြင်းစီခွင်းစဲဒုက္ခတွေဒီခန္ဓာပဲလို့အဆုံးပဲဟုတ်လားအမှန်ပါကိုခန္ဓာကိုကျွေးမွေးဆောက်ရှောက်အမျိုးမျိုးလုတ်ပါရသားနဲ့ကိုဒုက္ခပြီးတဲ့ခန္ဓာပဲဒုက္ခတည်းဒါရီယာနေမရဏပိဒုက္ခအသေးသောခန္ဓာကိုယ်ကိုသွားရမယ်လားဓာတိပိဒုက္ခနဲ့သူစပြီးတော့ဓာတိဒုက္ခဗျာတိပိဒုက္ခမရဏပိဒုက္ခနဲ့သူသိတယ်သူကိစ္စနဲ့ဖြစ်ပြီးသူကိစ္စနဲ့ဆိုရင်ကိုရက်ပါတယ်ဟောဟောဟုတ်လားအမှန်ပါဗျာပရမတ်ဆိုတာအမှန်တရားဒီတိုင်းသွားတယ်ကိုကအဲ့ဒီမှာငါပဲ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 တဲ့ဒီသောဘာမှအသေးမရှိတဲ့ငါပဲဒီနေ့လိုက်ပစ္စာကလေးဟုတ်လားမှန်ပါတယ်ငါပဲသူပဲလို့ဖတ်တော့ဟောရင်ဝိဇ္ဇာကျလာခန္ဓာကြောင့်မသိတော့ဘူးမှန်ပါတယ်ခန္ဓာသဘောကဒီဖောက်ပြန်ပြီးပြက်တဲ့ဥစ္စာဓာတိကစပါစပြီးတော့မရဏကိုသွားပါရင်းနဲ့သဘောကတည်းကလမ်းကြောင့်ဒီတိုင်းကြီးသွားပါတယ်လို့ပြတ်ပါရင်းနဲ့ကိုကငါပဲငါပဲငါပဲဝိဇ္ဇာပြည့်ပြည့်ခါတာပတ်ပြီးရောလေဟုတ်မှန်ပါတယ်အဲ့တော့သဘောကတည်းကသဘောကတည်းကကိုမသိခင်တော့ဘာဝတရားမှန်မသိတဲ့အခါမှာငါပဲလို့ပတ်တယ်ကတရားမဝင်တဲ့ပြည်သာဖြစ်တာကလည်းဟုတ်ကိုဒီသံဃာလည်းဟုတ်အလုံးလုံးကိုသံဃာပြတ်ဖို့လုပ်လို့မှန်ပါတယ်ဗျာသံဃာပြတ်တဲ့အလုံးကခန္ဓာကိုယ်သဘာဝရှိမှာရှိတိုင်းသိပါဆိုတော့ခန္ဓာသဘာဝထဲမှာမရှိတဲ့ငါတို့ဘုသူမိမောင်ချက်ပုဂ္ဂိုလ်သတ်တာသိလားတရားဝင်လည်းမဟုတ်ဘူးတရားမဝင်ဘူးခန္ဓာကိုယ်ထဲမှာဒုက္ခသစ္စာဆိုတာခန္ဓာကိုယ်ကိုယ်ကဆောက်ပြီးတော့ဒါဒုက္ခပဲသတ်မှာဒုက္ခသစ္စာဖြစ်တာလားခန္ဓာနှစ်ခုဒုက္ခသစ္စာခန္ဓာနှစ်ခုပါဗျာမိမိတို့ခန္ဓာနှစ်ခုဒုက္ခသစ္စာဆိုတာမြတ်စွာဘုရားဟောတယ်ဒုက္ခတခြားမရှာနဲ့ခန္ဓာရှိကိုသိတာနဲ့ဒုက္ခသစ္စာလေဇလောက်ဖောက်တယ်ဇလောက်ပြည့်နေတာတော့ဇလောက်ဖောက်တယ်ဇလောက်ပြည့်နေတာတော့ဇလောက်ဖောက်တယ်ဇလောက်ပြည့်နေတာတော့အဲအခါတရားလောက်နည်းဆိုဟုတ်လားဟုတ်လားဇလောက်ဖောက်တယ်ဇလောက်ပြည့်နေတော့ဆိုရင်းနဲ့50လောက်ကမဆိုရင်တော့အဲ့ဒီခန္ဓာကအဲ့ဒီချက်များဖောက်ရင်းပြည့်မှန်ပါဗျာကိုကညာလေးနဲ့ကာပြီးတော့ဖောက်တယ်ဖြစ်ဟောဖောက်တယ်မကောင်းပါလားမကောင်းပါလားပြောရဲ့ရသော်ဗျာအကဲရှိခဲ့ရင်နောက်ဝတ်ကြီးပြောတယ်သူတရားဗျာပဋိပိဏတိနာဒုက္ခမင်းပြောတဲ့ဒုက္ခသစ္စာဆိုအဲ့ဒါပဲဟုတ်လားအမှန်ပါဖြစ်ချင်းပြည့်ချင်းတဲ့ခန္ဓာကိုနှိပ်ဆက်ပြီးတော့နေတဲ့သာတာဒုက္ခသစ္စာအဲ့ဒါကိုဒီခန္ဓာလေးခန္ဓာရတဲ့လူခန္ဓာရလာလူရဲ့ပေါက်ပြန်ပြောင်းလဲပြီးတော့ကြမြတ်တဲ့ပြည့်ပြီးတော့နှိပ်ဆက်လက်ခန္ဓာရလည်းနတ်ရဲ့ဒုက္ခသစ္စာခန္ဓာဖြစ်ပြီးတော့ကြမြတ်တဲ့ပြည့်ပြီးတော့နှိပ်ဆက်ဒီမှာခန္ဓာနှိပ်ဆက်ဒီခန္ဓာရလို့ဆိုတော့ဒုက္ခသစ္စာဘယ်မှာပြေးမလို့ဟုတ်လားအာငါတို့သတိရတယ်ဘာပဲညာပဲဒါတိဒုက္ခဂါဘိဒုက္ခဗျာတိမိဒုက္ခပရဏမရဏဘိဒုက္ခနဲ့သိကဲဒါချမ်းသာပါတော့သူကပြောဟုတ်ပြောနတ်ပြည်မှာသွားပြောကျွန်တော်ကနတ်သွားဖြစ်တယ်ဂါတိဘိဒုက္ခဂါဘိဒုက္ခဗျာတိဘိဒုက္ခမရဏဘိဒုက္ခနဲ့သိဒုက္ခသစ္စာလေဟုတ်လားမှန်ပါတယ်ဒါရင်ဒီမှာပြောသွားဂျင်မာကြီးဗျာတိဒုက္ခဆိုဘာမှမသိပါဘူးဂါတိဘိဒုက္ခဂါဘိဒုက္ခဗျာတိဘိဒုက္ခမရဏဘိဒုက္ခနဲ့သိ
ုံဘုံဘုံမှာဖြစ်တဲ့ယုံတော်မြတ်စွာဘုရားပြောတာလူဘုံနတ်ဘုံပြမဘုံလူနတ်ပြမဆိုရက်သတ္တဝါကိုမထုတ်ထားဘူးဖြစ်နေတဲ့ယုံနာနှမတိပြောပါတယ်ဆရာပြောယုံနာနှမရရင်တော့ဘယ်သတ္တဝါဘယ်နေရာမှာပါရှိပြီသိပဲမှန်ပါတယ်ဒုက္ခသစ္စာကျတော့အဝိညာဏကဆိုတဲ့ဒီတော်တော်သမုဒ္ဒါဟောဒီဖြစ်တယ်သစ်ပင်ကိုကြည့်ပါသစ်စိယာနေပြီးတော့ဖြစ်လာတယ်ရရပြန်ဆိုတော့တရားစိယာနေကဘယ်ပေါက်လာအဲသူ့ကြည့်ဘာမှမလုပ်တတိယဝိန္ဒကအပင်ကြီးပြအကိုင်းခဲအကျွဲအပွဲပြီးတော့တတိယကအကိုင်းကြီးကျိုးပြဘိုးကြီးစားပိုင်းသိဟုတ်ပါလားမှန်ပါပါဒီလိုရုံနဲ့တပါရုံနဲ့တပါဆိုခန္ဓာကိုယ်ပေါက်ပြန်အဲဒါကိုကြီးရင်ပြီးတော့သရာပြာတိမရဏသူ့သွားတယ်ဆိုတော့သူ့တို့အသိတရားကျိုးလက်ပြီးတော့ဘောဒါရင်သွားပြီးငါအိုးပြီးပါမြောင်းသိပြီးတော့နောက်ဆုံးအသိကိုသွားတာသိတယ်ဆိုတော့ရုံနဲ့ခန္ဓာဓာတိမဖြစ်ဘဲနဲ့သိတယ်ထူအောင်ဖြစ်တယ်တကယ်တော့သိတယ်ဆိုတဲ့စကားကဖြစ်တယ်ကြာဖြစ်တာအဖြစ်မှန်ပါပါဖြစ်တာဖြစ်တာပဲမခန္ဓာရလားမသိပဲကြာဟုတ်လားဓာတ်သက်ပရိသန်လေးဆိုတာဖြစ်ရလို့သူအမရဏနာမမသိဘူးဆိုတာလက်တိလောကမှာဘာလို့ဖြစ်လာပြီးမှမပြေဘူးဆိုတော့မရှိပါလောကလူဖြစ်လာသိတော့မှာပါမှန်ပါပါဒီတော့အသိမြင်ထားတဲ့ပုံကဒီခန္ဓာမှာဒုက္ခသစ္စာကိုအသိသွားမဲ့ခန္ဓာပါလားလို့အဲ့ဒီမှာဒုက္ခသစ္စာညာတပရိသန်နဲ့သိလို့ရတော့ဒီခန္ဓာဟာရှေ့လျှောက်ကောင်းလို့ရှိအသိသွားမဲ့ဒုက္ခသစ္စာမရဏပိဒုက္ခသွားဟုတ်လားအမေသွားတယ်ဆိုတာကိုယ်ကောင်းအောင်မကောင်းမကောင်းလို့လေဒီခန္ဓာမသိနဲ့ဟဲ့လို့ဘယ်ထောက်လို့ရမရဘူးအသိကိုလည်းပေါ်နေတယ်ကိုကသိရမှလည်းကြောက်တာအဲဒီကိစ္စစဉ်းစားကြည့်ပါအဲဒါလောက်ဒုက္ခကြီးပဲဘာမှမရှိဘူးကိုကမသိချင်ဘူးမသိဘူးကိုဘူးထားတဲ့ခန္ဓာအမေကိုသွားနေအဲငောင်ဘူးထားတဲ့မင်းကငါထမင်းကျူထားတယ်ဆိုတော့မသွားနဲ့မရဘူးသွားတယ်မင်းကထမင်းမကျူထားမလားဆိုတော့ကိုကကြံစည်တယ်ထားရင်ငါငါ့ကိုဟုတ်လားလာတော့ပါနေဒီငါငါမောင်သိကြောက်ဒီလိုဖြစ်တာအဲတော့ဒီလိုခန္ဓာကိုယ်ကသိရမှဒုက္ခပြန်ဩဒီလောက်ဖောက်ပြန်ပြီးတော့ဒီလောက်ပြည့်နေရင်တော့မကောင်းပါဘူးကျေလို့ဒုက္ခသစ္စာဆိုသစ္စာနဲ့ပတ်သက်တဲ့ဒုက္ခကိုအနှစ်ပြန်တော့မကောင်းပါဘူးဒါပြန်ဟုတ်လားသိရတာမကြပြန်လို့မရဘူးဟုတ်လားသစ္စာဆိုတဲ့စကားရှိမကောင်းပါဘူးဘယ်လိုကောင်းအောင်မပြင်လို့မရတဲ့ခါဟုတ်လားဟုတ်ပါပြီကျေလို့ဟိုတဲ့ပေါ်ထိုင်နေတော့တရားတယ်နိုင်ွက်လောက်ညောင်းလာအဲခန္ဓာမကောင်းပါဘူးခန္ဓာအာရိနောကဲအဲနေရာပြင်မလို့ပြင်လိုက်သက်သာပါလားသက်သာလာပဲရှိတခါတည်းဒီဟာပြောက်သွားလို့ဆိုလို့ရတယ်မရပါဘူးခန္ဓာမှာဘယ်တော့မှကောင်းလောက်တော့ရှိစိတ်ကျဉ်နှက်လောက်တဲ့တော့ဒီဘယ်တော့မှရှိအဲဒီမှာခန္ဓာကိုယ်ကအငြင်းပြတ်ဒီလိုနှိမ့်စေရနေပုံလိုနှိမ့်စေပြန်လန်တတ်တယ်ကွာကပ်ပြီးတော့နှိမ့်စေခန္ဓာသန္တာပတ္တခန္ဓာရတဲ့အတွက်ကောင်းကိုချင်းလက်အဲ့ဆိုရင်ပူပါနေရဝိပရိနာမထာပူနာသိနေဒီခါလည်းရတယ်ဆိုရင်ပူပါနေရသေကတတ်တဲ့ဘက်နဲ့ဖောက်ပြန်လိုက်ပြစ်လိုက်ပြစ်လိုက်ပြစ်လိုက်ဒုဗ္ဗသစ္စာနဲ့လေးချင်ဟုတ်ပါဘူးအမျိုးမျိုးနှိမ့်စက်ကျလို့ငြိမ်ငြိမ်လေးနေပြီးခန္ဓာကိုလေ့လာလေးချက်လို့ဟုတ်တယ်နှိမ့်စက်ဟုတ်ပါဘူးမှန်ပါရဲ့ဩော်ဒီခန္ဓာနာမ်ဒီခန္ဓာရှိတာတော့ပါဘာလို့လဲဆိုတော့ဒီခန္ဓာကမရုပ်တ္တဘောလို့ဆိုလို့လူဘဝရလာငါအရာတော်လေးဆိုတော့ဘယ်နာပါလဲမရှိဘူးဟုတ်လားတော့ရှိတာတော့လည်းပဲနောက်ပဲရှိလူဘဝရတော့သာနာနဲ့လာတယ်မင်းကြောက်ယူတာရက်စရပါဘူးဟုတ်လားမှန်ပါတယ်ကျွတ်တော့ကယူဆက်လူဘဝရတော့တယ်ဆိုတာအမားတို့သိလို့ဟုတ်လားကျွတ်ရတဲ့ခန္ဓာသာရမှာလို့ဟုတ်လားဟုတ်ပါဘူးဘဝအနေနဲ့သာနာနဲ့လာတွေ့လို့စိတ်ပေါ်ဝင်သွားလို့တော်တယ်မှန်ပါတယ်ယုံနာခန္ဓာရဲ့အမှန်ကိုအမှားကြည့်ပါဆိုကျွတ်ဘာလပါဠိတော်လို့ပေါ့ပါဠိတော်ဆိုဟောဒီကလာလို့ညီကြတော့ပြန်ရှိခန္ဓာကောဒီခန္ဓာသက်သာတော်ငါတို့အဝိဇ္ဇာနဲ့တရားနဲ့အဲလောက်ကြံပြီးတော့လာပြီမယ်လို့ဒီခန္ဓာကိုပြန်ကြည့်တဲ့အခါကျဝိညာဉ်ကိုသတ်လိုက်တာဖတ်တာပေါ့အဲ့ဒီသဘောတရားကခုမှမြဲမြံခိုင်ခန့်တဲ့လုံးဝမရှိဘူးဒုက္ခသစ္စာဘာလာကိုသိပြီးတော့ထွက်တယ်ခန္ဓာပြန်ကြည့်လို့သတ်တယ်ဟုတ်လားမှန်ပါတယ်ခန္ဓာရဲ့သဘောဝတရားအလိုက်တင်မဲ့သူဖြစ်လာတဲ့ဥစ္စာအတိုင်းပဲအတိုင်းတိုင်းဆိုတော့ဘောဟာလေမရဘူးဟုတ်တယ်အဲကျွတ်တော့အတိုင်းတိုင်းနဲ့လာတာပဲသံဃာကဒီကြောက်အစားရရမလေးဒီအတိုင်းပဲဆိုပြီးလိုက်တာအဝိဇ္ဇာပစ္စယသင်္ခါရအတိုင်းတိုင်းလိုက်တာဒီကနေပြီးတော့လဲအတိုင်းတိုင်းနဲ့အဝိဇ္ဇာပစ္စယသင်္ခါရနဲ့ပေါ်ရမယ်ဆိုရင်အာနန္ဒအသုံးဖို့ရှိပေါ်ရမယ်လို့မှန်ပါရဲ့ဗျာအတိုင်းတိုင်းကတော့လာဒီတော့ခန္ဓာကိုယ်ရဲ့သဘောဝတရားဘုံတုံးကသူ့သဘောအတရားတိုင်းအနာတိအဆောက်ရှိပဲလာပြီးလို့ဒီမှာကျွတ်ဝိသကနာညာပါဏာနဲ့တွေ့လို့ခန္ဓာကိုလိမ့်လိုက်ရင်လို့ပြောဟုတ်လားမှန်ပါရဲ့လိမ့်လာတဲ့ခါကျတော့ခန္ဓာကျောင်းကိုသိဟောဒီခန္ဓာပရမတ်နဲ့ပတ်သက်ရတဲ့ခန္ဓာငါတို့ကတော့မိမောက်ကြပုဂ္ဂိုလ်တ attva နဲ့ငါတရားပြည့်နေတဲ့နောက်ပဲတက်ခန္ဓာရှိအောင်အရှိတရားတိုင်းပဲဒီတော့အရှိဒီမြတ်စွာဘုရားလည်းကိုယ်ခန္ဓာရှိတာကိုယ်တရားသဖြင့်သိပါလို့ဆိုတော့
帮咱露露的时候吧，也不是天天帮忙，这个隔壁疙瘩开开的露了毛乌，毛乌看那不嘛，我忙的给咱哩，俺忙的也飘，俺忙的也洗的看那个吧，俺忙的也扒嘞，洗的也扒嘞露，累了比如洗的再忙的再飘了吧，我看那那个下来了不，那个洗的看那我去吧，看那看那俺把包住了你了，我这我在上路不要活了，好了，就是看那个吧。在在啥子来看到我好便利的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 便利家里有最难的都话在啥地方？家里都搞弄好，买就是不一看你也得给他弄。好搞，好搞了。在那里都靠无人呐，都靠嘛，回来弄无人呐呢，在上来下雨。妈妈，无人说看啥去？家里看啥去啊？都靠无人说小买呢。哎，都靠无人回来了，多么那个紧张不？妈妈，这个可能我心里说小买奶牛咋不好便利说爽呢？在这些天的地方金盘面都好远一些啊，看没开回来你不远去好不啦、看来我这老跑远变得又没高啊，你看那还有一个变得你说变得物质也不要不停停的那样都吧，别钱别钱的没变那些的爱了好不都吧，好啦我抢了人家没信用的看到吧，抢了人家没信用这种老家的嘛，渐渐慢慢抢了下子就弄着了如果他怎么用哎把那如果他啊他说好了，那也不会路，这路慢。咱看那个，你叫那电脑没看那路，你要变那路啊，才路变你叫啥？你要变那路啊，高速变的都非常。你看那高速怎么样？看那不？你看那没高速变的，它非常不行。那没高速看那不行，好了，不行我自己都变的，变不了看那我手没跑偏了，我跑偏的路，别的我别的我也，但是我这样没也对的。看到我的嘛，我希望没点了，没地方不给他加加。看到我西跑边，我跑边在路，去的啊别个别的路，最低多的啊那些，没地方不给他那些路人，看到是好点，最低也是也跑边的路的，这些在边的最多的嘛，加加别多了，我自己看见了，这三个蛮厉害的，人人弄弄路，看到我是好点的，路啊也是也没喜欢那路，最低也是，这三个，也是也没喜欢的，看到我白路你的嘛。就这样子嘛，高呢，怎么的呀？送你的看那边路，叫那看那地，看那西路，立马就把这啥做的？那看那西路，第一地点，那就把这啥做？慢慢看那嘛，第一地点，立马看那就把这啥做？老干嘛？叫那看那样子，强大来说，不怕万里那种，老我不行，不怕我不强大了，渐渐他们老干的嘛，强大老能吧？最早屁股都强起，好了，你为啥子啊？老完了，我强大来看到我，我强大不路，最大路啊！你要批点我，我帮你收到了。